မြန်မာနိုင်ငံမှာရက်ရှည်သောမြို့သမီးဒေါ်ဇီးကွက်စိန်ကို1318ခုနှစ်တွင်အဖအူထွန်းသိန်းဒေါ်ငိမ့်တို့မှမွေးဖွားခဲ့ပါသည်။မွေးခြင်း၄ယောက်ရှိသည့်အနက်ငယ်ဆုံးသမီးဖြစ်ပြီးခြံသုံးယောက်မှယောက်ျားလေးများဖြစ်ပါသည်။ငယ်နံမီကတော့မခင်စိန်လို့ခေါ်ကြပါသည်။ထူးခြားမှုများဒေါ်ဇီးကွက်စိန်ကိုယ်ဝန်မရှိခင်ထူးခြားအိမ်မက်များမခဲ့ပူပါသည်။အိမ်မက်မတ်ပုံကတော့အိမ်ဥကံခေါင်တိုင်တွင်ဆင်းပြူတော်ဝတ်နေသည်ဟုမှတ်ခဲ့ပါသည်။ဒေါ်စီကွက်စိန်ကွယ်လွန်သောနေ့၌လည်းဆင်းနကောင်နှင့်ဆင်းဦးစီးတယောက်လာရောက်ကယူလောင်းကိုတိချာကြည့်သွားတယ်လို့ဆိုကြပါသည်။အားကြောင့်စီကွက်စိန်လို့ခေါ်ရတာလေ။ဒေါ်စီကွက်စိန်ကိုမွေးပြီး9ရက်ပြည့်ကင်းမွန်းတက်သည့်နေ့တွင်သူအိမ်သောပကတ်ဤရင်သားချိုးတန်းပေါ်၌စီကွက်တကောင်လာရောက်နားသည့်အတွက်စီကွက်စိန်လို့ခေါ်ခြင်းဖြစ်ပါသည်။ဖြစ်စဉ်များဒေါ်စည်းကွက်စင်ကိုမွေးဖွားချိန်၌တာမန်ကလေးတယောက်လိုပင်မွေးဖွားချင်းပြင်းလာခဲ့ပြီးငါးနှစ်သမီးအွယ်မှစ၍တဖြည်းဖြည်းကြီးထွားလာခဲ့ပါတယ်။ဆယ်နှစ်နှစ်သမီးအွယ်တွင်သူ၏ရက်ရှည်တဲ့တဲ့င်းကိုတနိုင်ငံလုံးသိရှိသွားခဲ့ပြီးအရက်ကတော့ရှစ်ပေရှိနေခဲ့ပါပြီ။သူစည်းရန်ဖနက်ကိုမြင်းညံမျိုးအားနဲ့အော်ဒါမှာယူရပါတယ်။ဒေါ်စည်းကွက်စင်ဟာပကံရှိရွံ့အကျန်းတဲ့လုပ်ငန်းကိုလုပ်ကိုင်ပါတယ်။အစားအစာကိုလည်းပုံမှန်လူများစားသလောက်တစ်နေ့3-4ချိန်လောက်ပဲစားပါတယ်။ဝိစာများဆိုလျင်3000ပိတ်စာချုံမှသူ့အတွက်လက်စကအင်ကြီးတစ်ထည်ရပါတယ်။လက်ရှိအင်ကြီးတစ်ထည်ကိုပိတ်စာ5000ခန့်ချုပ်ဝေ့ရပြီးတော့လုံကြီးတစ်ထည်ကို6000ခန့်ချုပ်ရပါတယ်။မိမလုံကြီး3ကွင်းဆိုလျင်သူ့အတွက်2ကွင်းသာရရှိပါတယ်။လောကနန္ဒဖျားကိုဖျားဘူးလာရင်ဧည့်သည်များကဒေါ်ဇီးကွက်စင်ကိုအထူးအဆန်းလာရောက်ကြည့်ရှုကြပါတယ်။လာရောက်ကြည့်ရှုကြတဲ့သူတွေနဲ့လည်းဒေါ်ဇီးကွက်စင်ကစကားတွေပြန်လည်ပြောဆိုပါတယ်။မတည့်ရခိုင်နေရင်လည်းရက်ပြပါတယ်။အသက်73နှစ်အရွယ်တွင်မျက်စိကွယ်သွားခဲ့ပါသည်။ဒေါ်စည်းကွက်စိန်အသက်14နှစ်အရွယ်တွင်ရန်ကုန်မြို့၌မျက်စိကွယ်သွားသောအခါဆရာဝန်ကဟော်မုန်းဓာတ်များ၏ဖြစ်သည်ဟုဆိုခဲ့ပါသည်။အိမ်အပြင်လမ်းလျှောက်ရန်အိမ်ရှိရှိမကြီးပင်နှစ်ပင်ကိုကျူးတန်းထားပြီးကျူးတန်းကင်၍လမ်းလျှောက်ရပါသည်။မျက်စိကွယ်ပြီးနောက်ခါပါကိုင်းလာပါသည်။နောက်ပိုင်းမှာတော့သူဟာအသွားလာသိပ်မလုနိုင်ခဲ့တော့ပါဘူး။ဒေါ်စည်းကွက်စိန်ရဲ့ကောင်းမှုကုသိုလ်များလောကနန္ဒစီဒီအပါဝင်ဖျားများကိုထီးတော်များလှူခဲ့ပါတယ်။ရွာတဲ့ကလေးများကိုလည်းတစ်လတစ်ချိန်တစ်ချိန်ဆံပြုတ်အမြဲတိုက်ကျွေးခဲ့ပါတယ်။ဒေါ်စည်းကွက်စင်ဤဘဝနီကိုညမတက္ကရေ1342ခုနှစ်တွင်ရေချူးမှ၍ကျမ်းမဤမကောင်းရာမှကွယ်လွန်သွားခဲ့ပါတယ်။ကွယ်လွန်ခြင်းတွင်အသက်23နှစ်ရှိနေခဲ့ပါပြီ။တည်ဆုံးပြီးနောက်သူ၏ရုပ်လောင်းကိုမန္တလေးစစ်တပ်ကသို့လှူဒန်းခဲ့ပါတယ်။နေထိုင်မကောင်းသောအချိန်၌နေခဲ့သည့်အိမ်ချမ်းဝင်းနေရာတွင်အထိမတ်ကျောက်တိုင်စိုက်ထူကြပါသည်။ကျောက်တိုင်ဤဘေးဘက်လေတစ်ဖက်တစ်ချက်စီတွင်မတ်ဇီးကွက်စိန်အထိမတ်ကျောက်တိုင်1318ခုနှစ်မွေ1340ခုနှစ်ဆုံးအရက်ရှစ်ပေဟုဂမိထိုးထားသည်ကိုယနေ့ထိတိုင်တွေ့မြင်နိုင်ပါသည်။ပေးတတူရောဒေါ်ဇီးကွက်စိန်ရဲ့အထိမတ်ကျောက်တိုင်နေရာကိုရောက်ဖူးကြလားခင်ဗျာ။ရောက်ဖူးတဲ့သူရှိရင်လည်းကွန်မန့်မှာဝင်ရောက်ပြောပြပေးခဲ့ကြပါဦးခင်ဗျာ။ပေါ်ပြခဲ့တဲ့အကြောင်းအရာတွေကတော့ကျွန်တော်လေ့လာမိသလောက်တင်ပြတာဖြစ်တဲ့အတွက်ပြည့်ပြည့်စုံတယ်လို့ဆိုလိုပါအောင်ခင်ဗျာ။ဒါကြောင့်ပေးသက်တို့အနေနဲ့ဖြည့်ဆက်စရာရှိရင်ကွန်မတ်မှာဝင်ရောက်ဆွေးနွေးသွားနိုင်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာတွေ့ကြပါမယ်ခင်ဗျာ။